ကိုကျွန်တော်ကဝက်ကလေးနဲ့ထမင်းစားဖို့ဝက်ကလေးကိုစောင့်နေတာပါကျွန်တော်ဝက်ကလေးကျွန်တော်ဟိုချက်ထားပြီးတဲ့ဟင်းလေးကိုကျွန်တော်ပြမယ်เนาะကျွန်တော်ကိုအစုံအစုပ်လေးနဲ့ချက်ထားပြီးတဲ့ပြီးတော့ကျွန်တော်ဘူးကြီးနုနုလေးကိုပြုတ်ထားတယ်တရက်သီးလေးပါတယ်ပြီးတော့မချောက်ဖို့ပါတယ်ဒါလေးကမကြီးဖြော်ရည်လေးပါ ပြီးတော့ကျွန်တော်မှာလက်ဖက်တော်လေးနဲ့အားလုံးကဝက်ကလေးလက်ရာတွေပါအကုန်လုံးမိုက်ပါတယ်ကျွန်တော်နဲ့ဝက်ကလေးနဲ့တူတူစားလိုက်ပါအောင်မယ်